အားလုံးပဲမင်္ဂလာပါကျွန်တော်အခုဗီဒီယိုလေးမှာတော့ကျွန်တော်ဝင်လို့မှာပါတဲ့ group policy ကိုကျွန်တော်အသုံးပြုပြီးတော့ internet speed ကိုဘယ်လိုမျိုးမြန်နှုန်းမြင့်အောင်ကျွန်တော်အသုံးပြုရရတယ်ဆိုတော့ကျွန်တော်ဒီဗီဒီယိုလေးမှာကျွန်တော်တရုပ်ပြပေးမယ်ကျွန်တော်ဗီဒီယိုလေးကိုစိုင်းတက်တယ်ဆိုရင်အဆုံးထိကြည့်ပေးဖို့ဖိတ်ခေါ်ပါတယ်ကျွန်တော်တို့ထုံးစံတိုင်းကျွန်တော်တို့ Windows key နဲ့ R လေးကိုကျွန်တော်တို့တွဲနှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်တို့ gp-edit.msc တဲ့ကိုကျွန်တော်ဝင်လိုက်မယ်ဒီပေါက်လေးကြားလာပြီဆိုရင်ကျွန်တော်တို့ဒီမှာနည်းနည်း screen ကိုအကြီးချက်လိုက်ပြီเนาะပြီးကျွန်တော်တို့တက်ကကျွန်တော်တို့ configuration အောက်ကိုတွားမယ်တွားပြီးရင်ကျွန်တော်တို့ဒီသူ့ရဲ့နှစ်ခုမြောက်အောက်က administrative template ဆိုတဲ့နေရာလေးကိုဝင်ပြီးရင်ကျွန်တော်တို့ network ဆိုတဲ့တက်ထဲကိုချက်သွားလိုက်မယ်ဒီမှာကျွန်တော်တို့ဟိုအမြားကောင်းလေးပဲဖြီးချဖို့လိုပါတယ်ပြီးရင်ကျွန်တော်တို့ QoS ကိုရှာမယ်ကျွန်တော် QoS ဒီမှာ schedule QoS ဆိုတာက QoS တက်မှာကျွန်တော်တို့ဘယ်လိုတွေသုံးဝင်လဲဆို QoS ကကျွန်တော်တို့ network ကtraffic တွေကိုသူကtraffic ကိုလုပ်ပေးတဲ့ပုံစံပါဒီမှာကျွန်တော်တို့ limit reserve bandwidth ဆိုတာလေးကိုချက်သွားလိုက်မယ်ကျွန်တော်တို့ဒီမှာသူ့ရဲ့ default option ကျွန်တော်not configure ဖြစ်နေတယ်ဒါလေးကိုကျွန်တော်ကenable လုပ်လိုက်မယ်လုံးလိုက်ပြီးသွားဆိုရင်ကျွန်တော်ကသူ့ရဲ့ default ကကျွန်တော်တို့80% ဖြစ်နေဒါကိုကျွန်တော်တို့0ပြောင်းဖို့လိုတယ်ဘာကြောင့်ပြောင်းမိလဲဆိုတော့ကျွန်တော်ရှေ့မှာပြောခဲ့ဘူးတို့လိုပဲQoSဆိုတာကျွန်တော် network traffic တွေကိုကျွန်တော်တို့ short ချနိုင်ဖို့အတွက်QoSကိုကျွန်တော်အသုံးပြုတာဖြစ်တယ်ဒီမှာလည်းQoS နဲ့ပတ်သက်တဲ့အရာတွေကိုကျွန်တော်ဒီမှာအကုန်လုံးစာရီနဲ့ရှင်းပြထားပြီးဒီဟာလေးကို copy လုပ်ပြီးတော့ကျွန်တော်တို့Google မှာကျွန်တော်တို့ရှာဖွေနိုင်တယ်ကျွန်တော်တို့ဒီမှာတော့မရှာပြတော့ဘူးဒီလိုမျိုး0ထားလို့ရှိလို့ရှိရင်ကျွန်တော်တို့ရဲ့internet speed ကဘယ်လောက်ထိမြန်တော့မြင်တယ်ဆိုတော့ကျွန်တော်တို့အနည်းဆုံးကျွန်တော်20% လောက်ထိကျွန်တော်တို့bandwidth network traffic ကိုကျွန်တော်တို့short ချနိုင်တာပေါ့ဒီနည်းလမ်းလေးကကျွန်တော်တို့ရဲ့internet speed ကိုတာမန်ထပ်ထားလို့ရှိရင်ကျွန်တော်တို့နည်းနည်းမြန်နာပေါ့ဗျာပြီးရင်ကျွန်တော်တို့ဒီမှာပြီးရင်ကျွန်တော်တို့ apply လုပ်လိုက်မယ်ပြီးရင် okay ပေးလိုက်ကျွန်တော်တို့ဒီပုံစံတိုင်းပြီးတာနဲ့ကျွန်တော်တို့ပြီးပြီလားဆိုတော့ကျွန်တော်မပြီးသေးပါဘူးကျွန်တော်တို့နောက်ဆုံးတစ်ဆက်အနေနဲ့ကျွန်တော်တို့ထုံးစံတိုင်းကျွန်တော် Windows key ရဲ့ R ရဲ့ကျွန်တော်တွဲနှိပ်လိုက်မယ်နှိပ်ပေါ်ရင်ကျွန်တော်တို့ GB update ဆိုတာကျွန်တော်ရိုက်ဖို့လိုတယ်ဒီ command လေးဒါဒီစာလေးဒါကျွန်တော်မရိုက်ခဲ့ရင်ကျွန်တော်တို့မှာပြင်ခဲ့တဲ့အရာတွေကကျွန်တော်တို့အချိန်ကျွန်တော်တို့ reset ချမှာကျွန်တော်ရဲ့ computer ကို reset ချမှာပဲဒီ policy တခုကaffect ဖြစ်မှာဖြစ်တယ်ကျွန်တော်တို့ရဲ့ computer ကိုreset မချခြင်းဘူးဆိုရင်တော့ကျွန်တော်တို့ GB update တွေကိုကျွန်တော်တို့ရိုက်ဖို့လိုတယ်ကျွန်တော်ဒီမှာ GB update ဆိုတာလေကျွန်တော်ရိုက်လိုက်ပြီပြီးသွားရင်သူ့ရဲ့command prompt တွေကသူကပိတ်သွားလိမ့်မယ်ကျွန်တော်တို့ဆက်ဖူးပြသွားပြီokay ဒါဆိုရင်ကျွန်တော်တို့ရဲ့ policy ကကျွန်တော်တို့affect ဖြစ်သွားပြီပေါ့ okay ကျွန်တော်ဒီနည်းလမ်းလေးတိုင်းပြင်ကျွန်တော်တို့ရဲ့ internet speed ကို20% လောက်ကျွန်တော်တို့မြန်နှုန်းမြင့်လို့ရတာပေါ့ဟုတ်ကဲ့ကျွန်တော်ဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့like and subscribe လေးလုပ်ပေးပါဦးလို့ဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်